Eri abhiri ma miyati dhanahu ten yu jen pshin Palo jo jesu ri ya nai male Abhiri ma hu ten yu lo shin Palo jo jesu ya ron so Abhiri ma ga dhva wa diya ri go Desi kwe chan le la ra pshin do jang Adi nyang hu pshin pwa se Nyang yi nyang dhu yi tem yi la Eri tem yi la re nyang yi nyang dhu yi go Mi piu bhi re ka နောက်ဆုံးကြတော့ပဋိသင်္ဘိဒညာလို့ဆိုတဲ့ခွဲခြားစိတ်ချနိုင်တဲ့အနာလတိကနောလိဂျ်ကိုရနိုင်တယ်လို့ဒီလိုဆိုတယ်ဒါအဘိဓမ္မာသင်ခြင်းရဲ့အကျိုးကျေးဇူးကိုပြောတာเนาะအဘိဓမ္မာသင်ခြင်းရဲ့အကျိုးကျေးဇူးဟာဘယ်တော့ပဲဖြစ်ဖြစ်အရာရာကိုရှုတဲ့အတိုင်းပဲဘယ်အရာကိုပဲတွေးကြည့်ကြည့်ခွဲခြားစိတ်ပြပြီးတော့မြင်လေးရှိတယ်တလုံးတစ်စီးတည်းမမြင်တော့ဘူး ဥပမာမဲ့တိပင်လေးတိပင်ကြီးလိုက်တာနဲ့ဟာဒီတိပင်မှာအမြင့်ရှိတယ်ပင်စင်ရှိတယ်ပင်စင်မှာလည်းအခွန်လေးရှိတယ်အခောက်လေးရှိတယ်ဟုတ်လားအသားရှိတယ်အနှစ်ရှိတယ်နောက်ပြီးတော့အရွက်တွေရှိတယ်အရွက်တွေမှာလည်းအထဲထဲမှာအကျော်လေးတွေရှိတယ်ဆိုတာဒီလိုအသေးစိတ်မြင်တတ်တဲ့အသိဉာဏ်မျိုးရတယ်လို့ပြောတာနော်အဘိဓမ္မာကိုလေ့လာတဲ့ပုဂ္ဂိုလ်တွေဟာအသေးစိတ်ကြီးတတ်ရှုတတ်ဘယ်ရာကိုပ
ตะคู่เรลุทิ้นเนี่ยได้อย่าไต่ตีပြီးတော့ตะလုံးတစ်ခဲတည်းဖြစ်နေသည်အတွက်ကြောင့်တခုเรลุทิ้นเนี่ยได้อย่าကိုခဏတော့ခေါ်တယ်အဲ့ဒီခဏဟာကိစ္စခဏဒီအရာဝတ္ထုတွေကပေါင်းစုပြီးတော့အလုံးလုံးတဲ့အခါတခုเรကိုလုံးနေသည်အတွက်ကြောင့်သူတို့လုံးတဲ့အလုံးတစ်မျိုးတည်းကိုလုံးနေသည်အတွက်ကြောင့်လူတွေကတခုလို့သတ်မှတ်နေကြတယ်တခုလို့ထင်တယ်တကယ်တော့တခုလို့မကဘူးလို့ဆိုလို့ဥပမာဆိုတော့စိတ် ดูเรียสไส้เวจิไส้หลุเปล่าไล่ตาตะคู่เรโลทิ้นได้จ้ะมะหุบผู้เด้อะบี้ตะมาก็คว่ชาไส้ผ่าไล่ได้คาจ้ะรอไส้หลุเปล่าได้อะหยามาอเนซงเอ็ดเอ็นวันเลยตั่วชิกขุปาเนี่ยคว่ชาไส้ผ่าพี่จี้ตัดละเลยชิกขุป้องตาละเด้อถ้าอเนซงป้องตาละชิกขุยกหลุเปล่าไล่โลชิงเลยชิกขุป้องตาละมิวมုံนี้โหจี้ไล่โทมิวมုံนี้อ่ะชิกขุป้องตาเลย อเนซงชิกขุป้องทาดาฮอดิโลคว่ชาไส้ผ่ามุฤดิโกตุ่ยดาเลยเอริโลบ่ฮู้โลชิงดูอ่ะตะคู่เด้โลอยู่เวเมียนนี่เลยบ่อะบี้ตะมาตื่นไล่ต้ออะเพิ่นดีกิสสะขณะซอมแยมุฤดิตูญีณีดีด้วยจองตะคู่โลทิ้นนี่ได้อะเทิงโกผุ่แฟ่เป็ดหน่ายมาเลยลูกย่อละนอกตะคู่อ่ะตะมุหะขณะป้องทาโลชิงแลตะคู่เด้โลทิ้นเนี่ยดูเนี่ย อุบมาแม้อสาวุจีมาဆိုလို့ရှင်ဘာတွေပေါင်းထားတာတော့တဲတွေတို့အုတ်တွေတို့ကြောက်တွေတို့အကုန်လုံးအိမ်ဆောက်ပစ္စည်းတွေအကုန်ပေါင်းထားတဲ့အခါကျတော့ဟောအိမ်တစ်ခုတည်းလို့ဒီလိုထင်တယ်မဟုတ်ဘူးအများကြီးပေါင်းစုထားတာเนาะအဲ့ဒါလို့ပေါင်းဆက်ထားတာကိုမမြင်မဲနဲ့တစ်ခုတည်းလို့မြင်နေတယ်ဒါတမုဟခဏလို့ခေါ်တယ်အဲ့ဒါကိုလည်းခွဲခြားစိတ်ပြပြီးတော့မြင်တတ်သွားတယ်ဒါဥပမာတင်စားပြီးတော့ပြောတာ
Now the car, stand the deacon up. Pissing need a cool solution, Levy. The pissing, yeah, Ubermama, boo need a pissing need solution, ah, the car, Daraji, boo need a little tin. Mahobu, Buddha, Levy, a bangle, a bangle, a jab, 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 two moment and to do, chain my line and to boo need a. ปูไล่เปี่ยวไล่ปูไล่เปี่ยวไล่ขึ้นนี่ล่ะโอ้ไม่มีหน่ายหมู่บาเปิ้ลโดนซะดีปูได้ขึ้นนี่ตะคู่ก็ไม่ยัดผู้ว่าสิทธิ์ดีตันพี่แล้วตั้วนี่เลยโซโลชิงอย่างอ่ะแลดูๆเว้ยโซโลชิงฮอตะคู่เด้โหลเทนเลยโจรันนี่โหลหาမျိုးตั้วเทนเอ้อโหลขึ้นนี่ตะคู่ตะคู่เด้โหลเทนนี่ล่ะถ้าตะหมู่ฮะตันตะติขณะโหลขอนอกตะคู่ก็อารามณะขณะ The Bawadiaria, I own the Kurebo Masu side, Bidonija. So I don't mean a long anime, Saint Ayongo, Mianosin, Saint Ayongo, Alonsu Zabini, Dreja, Duro Ayong had the Kurepian.
ตะคู่เด้ဖြစ်နေดิด้วยจังตะไสแท้ตะยุทธ์แท้หลุดิโลเท่นี่จ้ะเด้ตะเกเราะมะหุสู้ป้องพี่รอเอาลงนี่จ้ะอะเดโลอารามณะขณะเอริขณะ 3 อัตตะဆိုတဲ့အတွေ့တွေထာဝရမြဲတဲ့အရာရှိတယ်ဆိုတဲ့အတွေ့တွေဝင်လာတယ်ရှိလीလူတွေမှာသူရဲ့ငါရဲ့ဆိုပြီးတော့ဒီယုတ်နဲ့နံကိုမကွဲနိုင်လीအတွက်ကြောင့်နာမည်မှဲ့ထားတဲ့အတိုင်းဒါကဘသူဒါကဘယ်ဝါနဲ့ဆိုပြီးတော့အသေးစိတ်မမြင်နိုင်ကြတော့ဘူးသေးစိတ်မမြင်နိုင်တော့ဘူးသူတူလို့ပဲမြင်လိုက်တော့တာပဲเนาะငါလို့ပဲမြင်လိုက်တယ်သူလို့ပဲမြင်လိုက်တယ် အဲ့ဒါလို့သဘာဝတရားတွေကိုခွဲခြားစိတ်ပြမှုမမြင်နိုင်ဘူးခဏတင်ညာတခုတည်းဆိုတဲ့အတွေးဝင်လာပြီဆိုလို့ရှင်အတ္တဆိုတဲ့အတွေးလည်းဝင်လာတတ်တယ်ဒီခဏတင်ညာကိုမဖယ်ရှားနိုင်ရင်အတ္တဆိုတဲ့အယူဆဟောင်းကြီးတခုအယူဆမှားကြီးကိုဖယ်ရှားပြစ်လို့မရဘူးတဲ့အနတ္တမြင်ဖို့ရတဲ့ခဏကိုဖယ်ရှားပြစ်နိုင်ရမယ် อ๋ออภิธรรมကိုတင်ញင်းအားဖြင့်ဟောဒီခဏဆိုတဲ့အတွေးတွေကိုဖယ်ရှားပြစ်နိုင်ပါတယ်။ဘာဖြစ်လို့လို့ဆိုတော့အภิธรรมဆိုတာအသေးစိတ်ခွဲခြားပြီးတော့ဟောတဲ့ဒေသနာဖြစ်တဲ့အတွက်ကြောင့်ဒါကြောင့်မို့ထက္ကရာဆရာကြီးကရှင်းထားတာပပေထတော်ဒေသနာခွဲခြားစိတ်ပြပြီးတော့ဟောထားတဲ့ဒီအภิธรรมမြတ်ဒေသနာဟာခဏဝိနိဗ္ဗောကလုံးခဲနေတဲ့အရာကြီးတစ်ခုကို ဖြိုးခွဲပြီးတော့ဖြစ်နိုင်ပါတယ်တခုစီတခုစီထိုးပေါက်ပြီးတော့ပဋိသင်္ဘိဒညာနာဝဟာခွဲခြားစိတ်ပြတဲ့အတိညာဉ်တစ်ခုကိုရရှိစေနိုင်တယ်ဟောတာအဘိဓမ္မာသင်ခြင်းအကျိုးတူပဲเนาะ